မင်္ဂလာပါခင်ဗျာတရိန်နဲ့မီဒီယာကွန်ရက် Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတိုင်းရိုင်းနားဆင်နိုင်တယ်လို့ download လုပ်ထားပြီးအစီအစဉ်ပြတဲ့ချိန်မှာနားထောင်ရလဲရပါတယ်။ကျွန်တော်ကပြည်သားပါ။ဒီနေ့မှတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကိုဗစ်ရောဂါကာကွယ်ရေးကာလစီးပွားရေးပြန်ထူထောင်ဖို့ထောက်ပံ့ပေးခဲ့တဲ့ငွေတွေကိုစက်ကောက်စီကဖိအားပေးပြန်တောင်းနေတယ်လို့ AOD တိုင်းထက်ကတောင်သူတွေကပြောပါတယ်6တာကန်းချီမျိုးဒေသတွင်းကကြေးရွာနဲ့ရွာကနေအိမ်အလုံး90နီးပါးကိုစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တစ်ဖွဲ့ကဝင်ရောက်ဖျက်ဆီးပြီးရွာသား40ကျော်ကိုဖမ်းဆီးသွားပါတယ်စကိုင်းကချင်အဆက်ကထိချိုက်ကောလင်းနဲ့ကတာမြို့နယ်တွေထက်ကအရတားနေအိမ်တွေကိုစစ်ကောင်စီတပ်ကမွေနောက်မိရှုဖျက်ဆီးခဲ့တယ်လို့ရွာသားချို့ကိုလည်းတတ်သွားတယ်လို့ဒေတာခန်တွေကပြောပါရယ်။တဝယ်မှာတော့စစ်ကောက်စီတပ်စခန်းတစ်ခုကိုပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ကရင်အမျိုးသားလူမျိုးရေးတမတော် KNL တာဝန်ရှိသူကပြောပါရယ်။တတိပိပုတ်ချက်ထဲမှာတော့စစ်ကောက်စီတပ်ကစစ်သားတွေဟာရခိုင်ပြည်မင်းပြားကအမျိုးသမီးတို့ကိုအစူလိုက်ပြိုလဲမတိုင်းကြည့်ရမှာပါဝင်ခဲ့တယ်ဆိုပြီးဝန်ခံပြောဆိုထားတဲ့အကြောင်းကိုကြားကြရမှာပါ။အခုတော့တင်းတွေကိုကျွန်တော်နဲ့အတူအာမီကတင်ဆက်သွားမှာပါ။ကိုဗစ်ရောဂါကာကွယ်ရေးကာလစီးပွားရေးပြန်လည်ထူထောင်နိုင်ဖို့ထောက်ပံ့ပေးခဲ့တဲ့ငွေတွေကိုစစ်ကောင်စီကဖိအားပေးပြီးတော့ပြန်တောင်းနေတယ်လို့ AR တိုင်းတဲကတောင်သူတွေကပြောပါတယ်။အရင်အရက်သားအစိုးရလက်ထက်ကထောက်ပံ့ပေးခဲ့တဲ့ငွေတွေကိုအတိုးအပြင်ဒဏ်ကြီးတွေပါသတ်မှတ်ပြီးပြန်တောင်းနေတာဖြစ်တယ်လို့တောင်သူတွေကပြောပါတယ်။စစ်တပ်ကအာဏာမသိမ်းခင်ကပြည်ထောင်စုအစိုးရရဲ့အစီအစဉ်နဲ့လေယာစိုက်ပျိုးရေးဖွံ့ဖြိုးမှုဘဏ်ကနေထုတ်ပေးခဲ့တဲ့ထောက်ပံ့ငွေတွေကိုစစ်ကောင်စီရဲ့ညွန်ကြားချက်အရကြေးရအုပ်ချုပ်ရေးမှုတွေကမဆက်တဲ့တောင်သူတွေကိုဖမ်းဆီးထောင်ချမယ်ပြီးတော့လဲသိမ်းမယ်ဆိုပြီးတော့ဖိအားပေးတောင်းနေတယ်လို့ဆိုပါတယ်ထောက်ပံ့ငွေထုတ်ပေးခြင်းကတောင်သူတွေကိုတအေကကျပ်5,000နှုန်းနဲ့လဲဆယ်အေကအတွက်ပြန်ဆက်ရမယ့်အချိန်ကာလနဲ့အတိုးနှုန်းသတ်မှတ်ချက်မရှိဘဲပြည်ထောင်စုအစိုးရရဲ့အစီအစဉ်နဲ့ထောက်ပံ့ပေးခဲ့တာဖြစ်တယ်လို့စိုက်ပျိုးရေးဘဏ် CDN ဝန်ထမ်းတချို့ကပြောပါတယ်စစ်ကောင်စီရဲ့ AR တိုင်းအတွင်းမှာရှိတဲ့မြို့နယ်စိုက်ပျိုးရေးဘဏ်မန်နေဂျာတွေကကိုဗစ်ထောက်ပံ့ငွေနဲ့စိုက်ပျိုးရေးစရိတ်ချင်းငွေတွေးကြံတွေကိုဖေဖော်ဝါရီလအတွင်းပြန်မဆက်ရင်လေယာမြေလုံပိုင်ခွင့်ပုံစံခုနှစ်ကိုတိမ့်မှာဖြစ်ပြီးလူကလည်းအေးအေးယူမယ်ဆိုတဲ့အကြောင်းကြားစာကိုတော့ဇန်နဝါရီလနောက်ဆုံးပတ်အတွင်းကကြေးရွာအုပ်ချုပ်ရေးမှုအဖွဲ့တွေစီကနေတဆင့်တောင်သူတွေစီကိုပေးပို့ခဲ့တယ်လို့ဆိုပါတယ်။အာဏာမသိမ်းခင်က NLD အစိုးရလက်ထက်2020ခုနှစ်အတွင်းကကိုဗစ်ရောဂါကြောင့်ရပ်ဆိုင်းသွားတဲ့နိုင်ငံစီးပွားရေးပြန်လည်ထူထောင်နိုင်ဖို့အတွက် NLD အစိုးရကတောင်သူတွေကိုထောက်ပံ့ကြေးထုတ်ပေးခဲ့တယ်လို့အသေးစားအလက်စားစက်မှုလက်မှုလုပ်ငန်းရှင်တွေနဲ့စားသောက်ဆိုင်လုပ်ငန်းရှင်တွေစံဆက်ပိုင်ရှင်တွေစံကုန်သည်တွေကိုလည်းစီးပွားရေးပြန်လည်ထူထောင်နိုင်ဖို့အတွက်ထောက်ပံ့ကြေးတွေထုတ်ချီးခဲ့ပါတယ်။စစ်ကောင်စီလက်အောက်ခံတပ်ဖွဲ့တစ်ဖွဲ့ဟာ AOD တိုင်းချောင်းတန်ကန်းချင်မြို့ဒေသအတွင်းရှိကျေးရွာနယ်ရွာကနေအိမ်အလုံး90နီးပါးကိုဝင်ရောက်ဖျက်ဆီးခဲ့ပြီးရွာသား40ကျော်ကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါရယ်။ချောက်တာကန်းချင်မြို့ဒေသကန်ကြီးကျေးရွာအုပ်စုကြောက်ပုံကျေးရွာအုပ်စုကနေအိမ်35လုံးနဲ့6ခွကျေးရွာကနေအိမ်12လုံးကိုစစ်ကောက်စီတပ်ကဖေဖော်ဝါရီလနောက်ဆုံးပတ်ကဝင်ရောက်ဖျက်ဆီးပြီးရွာသား45ဦးကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါရယ်။ကန်ကြီးကျေးရွာအုပ်စုတွင်မှရှိတဲ့ဂွေးတူကျေးရွာကရွာသူရွာသားတွေကို PDF အားပေးတယ်ဆိုပြီးစစ်ကောက်စီတပ်ကရွာလုံးကျွတ်ဖြစ်သိမ်းပြောင်းရွှေ့လိုက်ပါတယ်။အဲ့ဒီနောက်ကြောက်ပုံကြီးရွာနဲ့ချောင်းခွကြီးရွာတွေကိုလည်းစစ်ကောက်စီတပ်ဖွဲ့တစ်ဖွဲ့ထားရောက်လာပြီးလူငယ်တွေနဲ့လူလက်ပိုင်းတွေကို PDF အားပေးတူတွေလို့ပြောပြီးဖမ်းခေါ်သွားခဲ့ပါတယ်။လူငယ်တွေနဲ့လူလက်ပိုင်းတွေကိုဖမ်းဆီးခေါ်ဆောင်သွားပြီးနောက်ကြီးရွာထဲမှာရှိတဲ့အိမ်တွေကိုဖျက်ဆီးပစ်ခဲ့တယ်လို့ရွာသားတွေကပြောပါတယ်။ရွာသား45ဦးကိုဖမ်းဆီးသွားတာဟာ9ရက်ခန့်ရှိနေပြီးဘယ်နေရာမှာချုပ်နှောင်ထားတယ်လဲဆိုတာကိုကြီးရွာအုပ်ချုပ်ရေးမှူးကမေးမြန်းခဲ့ပေမယ့်မသိရသေးတဲ့အတွက်စိုးရိမ်နေကြတယ်လို့ဖမ်းဆီးခံရတဲ့သူတွေရဲ့မိသားစုဝင်တွေကပြောပါတယ်။နေအိမ်တွေဖျက်ခံလိုက်ရတဲ့ကြီးရွာနေရွာထဲကကြောက်ပုံကြီးရွာမှာအင်ချီအလုံး60ကျော်ရှိပြီး6ခွကြီးရွာမှာတော့အင်ချီအလုံးရေ30ခန့်ရှိပါတယ်။အဲ့ဒီကြီးရွာမှာနေထိုင်တဲ့ဒေသခံအများစုကတောင်ရလေလုပ်ငန်းထင်းခုတ်တွေဝါခုတ်မိသွေးဖုတ်အစားရှိတဲ့လုပ်ငန်းတွေကိုလုပ်ကင်ကြတယ်လို့ဆိုပါတယ်။လက်ရှိမှာကျေးရွာနေရွာကအင်ချီထက်ဝက်နီးပါးခန့်ဖြစ်စည်းခံလိုက်ရတာကြောင့်ရွာသူရွာသားအယောက်150ကျော်ဦးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးရွာပြက်လူနီးပါးဖြစ်နေပါတယ်။ဒါကြောင့်နီးစပ်ရဆွေမျိုးတွေအသီးတွေရှိတဲ့ခြားကျေးရွာတွေကိုပြောင်းရွှေ့နေထိုင်ကြရတယ်လို့ပြောပါတယ်။ဒါပြင်ဖြစ်စည်းခံလိုက်ရတဲ့ကျေးရွာတွေနဲ့အန်ကျော်တစ်လျှောက်တစ်ဆက်ထဲရှိနေတဲ့ငပိတ်တလဲကျေးရွာကိုလည်းစစ်ကောက်စီတပ်ကဖြစ်စည်းပစ်မယ်လို့ချိန်ချောက်ထားတာကြောင့်ရွာသားတချို့ကနေအိမ်တွေကိုထားပစ်ခဲ့ပြီးချောက်တန်ကန်းချင်မြို့အနီးကကြေးရွာတွေနဲ့ရက်ွက်တွေမှာပျောက်ရွှေ့နေထိုင်ကြတယ်လို့ချောက်တန်မြို့ခံတချို့ကဆိုပါတယ်။
Sanawila Dinga EOD Time Pate Mune Dinga Chowta Gan Chimu de Dama Sikosi Tapu Winriga Guichu Jiwa Gu Yua Lung Chu Pietin Biao Shui Kai Lai Bi Chopung Jiwa Ne Chong Kwa Jiwa Ga In Chi Tawa Jogule Piesi Lai De Dwe Lu Yi Lia Jo Ume Ame Pini Jaya Vare Sagain Kachin Asaka Tija Abin Colin Nakata Mune Rijego Sikosi Taka Sitang to Winyao Labi Yuari Jega Yeta Ne Enrigo We now Michu Piesi Kedlu, you had the two gulet that were elu dida canria, Piobari. Catamune dega, nga une, pinali, you are ego, mashla de yeniga, secansi de for windwe, satin we have lapi, decamurile, pipwani, elu dida canria, Piobari. Titu type web, pipwara, and you mohope, dependent upon a piano, picanira, lu, subari, etalum, you picanira, drua, dida can you had ari happy, lu yago, trapi, shall nijar, elu sujabari. Tabin, pinali, you are ego, secansi de for wind. Yap the Yan Nibala, we have near Utabi. Ludu Machida Ainwima, Winnie Jarelu, maybe in the day, Jimmy Gabiobari. Masla and Nayani Menegona, where a chain on a leng, or you at the Pagama, she de, Eripian only you are go, second seat, the Gali in a Laya Punje Kipare. Tabi, Golimune, Tega, Tabi, Yagani, Twalade, second seat of Puegale, the town, Kachinchow, Nadi, Asashi, you are regarding Ainwigo, Michu Piersi Gerelu, maybe in the day, Jimmy Gabiobari. Eddie Yuari Tega, Ne Enrigo, Michu Gere Epien, Lampia Nine, Pan Collare, Ayata, Yagule, Lelli, Tapiake, the Relu, maybe in the day, Jimmy Drine, Tolanita put down with Shiduriga, debut your sobare, at the Kangayara, Ayata, Yaha, Beyaga, Surago, Matia, the Epien, Sikamsi, sit down, Galang, Haji, and Yuan, Nipa, Winter Machine, Dira Town, a chinny, Daisy, good in it, Tainty, a team of Punine, Debabu, Sagaina, Gatins, Tija Munet, Timasi, Chiniga. Ninda Doramum Hobe, type where is a lap chip one in Elule di Dagania, Bioja Bari. Ninda Ritai, the way Mune deca, Shamo Jiama, she the sick of the Taskango, Pituka, where he put the Puriga, we are taka take by Kerelu, Kimuta Lumia Yetam Doki and a little town she do got Bioare. Edis Cantain type poema, sick of the Tasset Uti Sobi, then a Kayan relate, they see like Kerelu, Kimuta Lumia Yetam Doki and a little town she do got, Suare. Pituka, where he put out the Puepegaro. That poor with Uja Songerello, Piovare. Scancona, you bite to a yard, take by Nakabi. Type way to sick of see that pecker, Lee Jongani, don't jing lay out bonje herello, Kiana lita yemu, so mugiga, Piovare. Sick of see lita ye bonje takaimujo, Yamo, so pia, impiane, sipia gongji yuadiga, yuadaria, Nista ya dotan repego, Tuppy tinshaw ni jayavare, Tuppy tinshaw ni yare yuadatema, the jiwe on a clinger in Yasu Pawinibi, Leshima sana yaka siwane. Nia Tankinu Mukarelu and Nirelu Biore Yamo Jioma, Scancha Tasso Tare Second Sitane, you saw Tiskango, Madana Yeni, Munengana Y Kanga, Ki and Aline, PDF Pupanta repeated, the way Kayan Tayente, the way Kayan Tayenine, O Osi Januka, when Yau Takakera, Pipare Kura Dimbi Bucheku Jaja Yamaba Second Sitaka Sitari Ha, Yakai P. Mintiaka, a mute meat uo, a soup don't like Medinji Yama, bowing head. ตบปล่อยสู่ไล่ไปได้ตรีปิสงกูรสอบวิกาเปาะปะทาบาได้สิกองสีเยตะมะเนเนเลี่ยวแขนค้ามายะนิตุญญะงาตะยิงงาตะเผ่วินฤกามีมะมุเนงะตันเมจิยวะตุตุกูอสุไลพั่วไลมะเด็งปิชิญพีนาตะเผ่ดาห่มแหนเลโลมะเด็งปิชิยามาปาวินบีสิตบปั้นพิพันธ์สีแขนอะเดสิกองสีตะดาตุกูกะวินแขนเปาะสู่ไล่ไปได้ ဇန်နဝါရီလ26ရက်နေ့ကရောက်ရှိလာပြီး2024ခုနှစ်ဇန်နဝါရီလ16ရက်နေ့မှာတော့အခုလိုအစုလိုက်ဖွဲ့လိုက်မတိန်ပြုခြင်းမှုကိုကျူးလွန်ခဲ့တာလို့စစ်တုံးပန်းဖြစ်ဖန်စီခံလိုက်ရတဲ့တပ်သားကုကူအောင်ကပြောပါတယ်။အလေးပြောင်းတဲ့ကမလေးပြောက်ကိုသိပါတယ်။သူကကျင်ကပြီးတော့ကျင်ကဘွေးနင်းသွားနေပြီးတော့ဟိုကခေါ်ပါတယ်။ခေါ်ပြီးတော့ကမလေးကိုနဲ့အလေးနဲ့သူရောက်ပြီးတော့ထားပါတယ်။ ว่าจะท้ายเฉยอ่ะกำมะเลวไซต์จมลูกอ่ะไม่ไปเลยไม่ไปก็กำมะเลวอ่ะงูๆๆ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 
Sikong Sita Da Kukuang Ye Wun Khen Pyo Su Mugu, Yekhaen Tato Ie Ga,
မတ်လ၄ရက်နေ့ဒီနေ့မှာရုတ်တန့်နဲ့အတူထုတ်ပြန်ထားတာဖြစ်ပါတယ်။ကောင်မလေးကမဒိန်ပြချင်းပြီးနောက်တက်လိုက်တယ်လို့ကိုကိုအောင်ကဆက်ပြောပါတယ်။ကောင်မလေးကဆွဲတော့ပြီးတော့ဘင်းကိုထားချင်တာဆိုင်ချင်လို့နေပြီးတော့အန်ဒီကိုဒီမချက်နှုတ်နဲ့ပြလိုက်ပါရဲ့။ဒါပေမဲ့ကိုအောင်ကတော့အကောင်မလေးကိုဒီရေမတ်ချက်ကိုနည်းနည်းပြတော့ပြလိုက်ပါရဲ့။ပြလိုက်ပြီးတော့မလေးပဲနဲ့အဲ့ဒါနေပြီးတော့ဇာတွန်းနေပြီးတော့ထောက်လိုက်မှဒါနဲ့ကိုဒီ11ကိုပြလိုက်ပါရဲ့။ဒီအချိန်မှာသူနောက်ပြောရှင်မှာဆိုင်ချင်လို့နေပြီးတော့ဒရင်ပူပါရင်းပူပြီးတော့သူ့ကိုရင်းပေးပါရဲ့။သူ့နဲ့အောင်အတိုင်းထားခဲ့ပြီးတော့ရုပ်စုအသက်ခံရတဲ့အထဲမှာမရင်ပြုချစ်ခံရတဲ့အမျိုးသမီးနဲ့အတူသူမရဲ့မိခင်လည်းပါတယ်လို့အေအေကဆိုပါတယ်။မရင်ချင်းတက်ဖြတ်ပြီးနောက်အလောင်းတွေကိုထားခဲ့ပြီးခီးဆက်ခဲ့ကြပြီမဲ့တပ်ဖွဲ့ဝင်တွေဟာလမ်းမှာပဲရခိုင်တပ်တော်အေအေရဲ့လက်ချက်နဲ့ကြဆုံခဲ့တယ်လို့ကိုကိုအောင်ကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနေကုံစစ်စေးစတင်ပြီးနောက်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲတွေကြားကပြည်သူတွေကိုစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်တာလူသားတိုင်းကပြုလုပ်တာနေအိမ်တွေကိုမိရှို့ဖျက်ဆီးတာမတင်းကျင်တာအစရှိတဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်နေတယ်လို့လူခွင့်ရေလှုပ်ရှားသူတွေနဲ့အေအေကဆိုပါတယ်ဒီနေ့ရတဲ့တင်အစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါတဲ့တိုင်းရင်းသားဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့တဲ့တင်တွေကိုတဲ့တင်နဲ့မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့အတွက်ဒီပါတီပြည်အားလုံးရှင်